DVD ทั่วผู้ย้ายနေပါတယ် music video ย้ายနေတယ်ပြီးတော့ဟိုကျွန်တော် on air program ย้ายဖို့ရှိပါတယ်အဲ့ဒါတွေအကုန်လုံးတော့ no စီးဝေးတွေလုပ်နေပါတယ်နောက်ပြီးတော့ carrot အတွက်ဒီအပိုင်းမှာနည်းနည်းပို့ပြီးတော့ဖိပြီးလုပ်ဖြစ်ပါတယ်ဒီ video ကကျွန်တော်မိုးတွင်းပေါ့နော်ကျွန်တော်မွေးနေတော့မှန်းတာပဲဒါပေမဲ့ဟိုမှန်းတိုင်းလည်းအများကြီးဖြစ်နေမှာဖြစ်တာလေအဲ့တော့နောက်ကြကြွားတာဆိုတော့အတိအကျတော့မပြောတတ်သေးပါဘူးဗျာဟုတ်အကြံမှာတော့ကျွန်တော်တို့တကယ်ချင်းနေတိုင်ပင်နေပါတယ်ဟိုဒီနေ့ကစိုင်းနဲ့မန်းနဲ့မထိုးဖြစ်ဘူးအဲ့တော့ကျွန်တော်တို့ဘယ်လိုလုပ်ကြမလဲအလုပ်ပဲလုပ်ကြမလားဒါမှမဟုတ်ဟိုတခြားတနေရာမှာပဲသူများရဲ့မန်းနဲ့တို့သူများအဲ့လိုပွဲတို့မှာကျွန်တော်သွားပြီးတော့ပွဲခံမလားပျော်မလားပါမလားဆိုတော့တိုင်ပင်နေတော့မှရှိပါတယ်ဟုတ်ကျွန်တော်တို့တချင်းနေတောက်လျှောက်လုပ်နေပါတယ်ရှိုးတွေလည်းနောက်ထပ် friends tour တွေရန်ကုန်အပောင်တခြားမြို့တွေလည်းအများကြီးလုပ်ဖို့အစီအစဉ်နေပါတယ်အဲ့တော့ဆက်ပြီးတော့စောင့်မျှော်အားပေးပေးပါဝေမျှပေးပါလို့ဟုတ You're going to love, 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 love,